ရင်းနှီးပတ်ကျော်ကြာစနပြနေကြတယ်တိုင်းဖနက်ဆက်ယုံလုံသမားတွေကိုရွှေညဝါဆရာတော်ကြီးကဖေဖော်ဝါရီလ27ရက်နေ့ကအဟာရအလူပစ္စည်းတွေစွန့်ကြဲပေးကမ်းခဲ့ပါတယ်ဒီလူကိုမဆူဆူနေတဲ့အတူရန်တန်ဃာတော်တွေလူပုဂ္ဂိုလ်တွေကတိုင်းဖနက်ဆက်ယုံကစောင်းတွေလှုပ်သားရှေ့ရကျော်အတွက်စံအိတ်တွေနဲ့ခြားစားသောဝယ်ပစ္စည်းတွေကိုရွှေညဝါဆရာတော်ကြီးကိုစားတွားရောက်ပေးအပ်လူဒန်းခဲ့ကြတာပ
တိုင်းဆိုင်အောင်လုံသမားတွေဟာဖေဖော်ဝါရီလ6ရက်နေ့ကစတင်ဆန္ဒပြခဲ့ကြတာဖြစ်ပြီးနေချင်းနဲ့ရမန်ကြီးတွေတိုးပေးဖို့တောင်းဆိုခဲ့တာကိုလှုပ်ရှင်ဘက်ကအနေငယ်သာလက်ရောပေးခဲ့တဲ့အတွက်လုံသမားတွေကကျေနပ်မှုမရှိဘဲအခုလိုရက်ရှည်ဆန္ဒပြနေခဲ့ကြတာဖြစ်ပါတယ်အလုသမားခွင့်ရေးလိုက်ပါဆောင်ရွက်ပေးနေတဲ့မဆူစုတွေကအလုသမားတွေအားလုံးညီညီညွတ်ညွတ်ရှိဖို့နဲ့တရားရုံးမှာတရားစွဲဆိုမယ်ဆိုရင်အလုသမားတွေအတွက်စာဝင့်နေရေးအခက်အခဲရှိနိုင်တယ်လို့ဆိုပါတယ်ကညီမလေးတို့ယင်နေခံစားနေညီမလေးတို့တိုက်ပွဲဝင်နေရတဲ့အချက်လက်တွေပေါ့နော်ဒီသတင်းသမားရဲ့တစင်ဒီမျိုးသွားစေဟိုဘက်ကလည်းဒီမျိုးကွဲတယ်ဟိုဟိုဘက်ကတရားစွဲခြင်းနဲ့လူတွေနဲ့ဒီဘက်ကလက်မခံနဲ့လေကွဲတယ်ဆိုတာမျိုးကဒါကိုတည်းနေတာပဲအဲ့တော့အမကတော့အားလုံးမကွဲစေခြင်းဘူးဟိုတရားစွဲတယ်ဆိုတာမျိုးကလည်းတရားစွဲတဲ့ဥစ္စာပေါ့နော်တို့တို့ကအချိန်အတိုင်းတာအထိဘလောက်ထိမကြာမလဲဆိုတာမျိုးကျွန်မကိုယ်တိုင်တရားစွဲခဲ့တာဆိုတော့ကျွန်မတို့ဒါတို့သိတယ်အဲ့တော့တရားစွဲ6လလဲကြာမကြာမ2လလဲကြာမကြာမ3လလဲကြာမကြာအဲကျမတို့ကမျက်တောင်တစ်ခတ်ကြည့်တာမဟုတ်ဘဲနဲ့မျက်စိတစ်စုံမျိုးကိုကျမတို့ကကြည့်ရတယ်။အဲ့တော့ကျမတို့တရားစွဲလိုက်လို့ကြောင်သွားလို့ရှိရင်ကျမတို့နေရေးထိုင်ရေးစားရေးစာရေးတွေကျမတို့ဘယ်တော့မှခံနိုင်အားရှိမယ်ဆိုတာကိုကျမတို့ကစဉ်းစားတယ်ဒီကနေ့ဖေဖော်ဝါရီလ22ရက်နေ့မှာတော့တိုင်ဤဖနက်ဆက်ရုံလူသမားတွေကသူတို့ရဲ့တောင်းဆိုချက်တွေရရှိဖို့အတွက်တရားရင်ဆိုင်တော့မှာဖြစ်ပြီးဆန္ဒပြတာရရှိကြတာနဲ့အများလူသမားတွေအတွက်စာဝင့်နေရေးအခက်အခဲတွေရှိလာတာကြောင့်အခုလိုစေတနာရှင်ရဟန်းရှင်လူပြည်သူတွေကစားတောက်တွေလာရောက်လှူဒန်းနေကြတာလည်းဖြစ်ပါတယ်ခင်ဗျာ